ကျန်းမာရေးရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစားတင်ဆက်မယ့်သတင်းကတော့မြန်မာအမျိုးသားလေကြောင်းလိုင်းအနေနဲ့ကဘာကြီးကြီးမြင်ဆောင်ရွက်သွားရတဲ့လူဝဲကြောင်းနိုင်ငံတော်ဝန်ကြီးချုပ်ပြောကြားတဲ့သတင်းဖြစ်ပါတယ်။ကုဆတ်မြန်ကိုဘေးဆက်ကိုကရောက်ကကြောင်းတကဘာလုံးနိုင်ငံသားရဲ့စီးပွားရေးကဏ္ဍကြားစင်မှုဖြစ်ခဲ့ရာကအခုပြန်လည်နယ်လန်ထူလာပြီးခီးစင်မောင်များစွာလင်းပောင်းများစွာတို့ချက်
နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဝေချုံမှုကြီးမယောင်လိုင်းကစတင်မလာ၁၆ရက်နေ့ပိုင်းကရန်ကုန်မြို့ဗဟန်မြို့နယ်ရှိမလီခဟိုတယ်မှာကျင်းပပြုလုပ်တဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနမြန်မာအမျိုးသားလေးကြောင့်မြန်မာနေရှင်နဲ့အဲလိုင်း MNEA ခုနှစ်ဆန်းငါးနှစ်မြောက်ဆင်းရဲဒုနှစ်ပတ်လည်နေ့အခမ်းအနားတို့တရုတ်ချင်းမြင်ပြီးခုံပြူမတ်စကပြောကြားစဉ်ထည့်သွင်းပြောကြားခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးနိုင်ငံတော်ဝန်ကြီးချုပ်ကကိုဗစ်-19အလွန်ကာလလေကြောင်းခရီးသွားစီးပွားရေးကဏ္ဍပြန်လည်ဖွံ့ဖြိုးတိုးတက်လာတဲ့အချိန်ကာလကိုရောက်ရှိလာပြီးဖြစ်တဲ့အတွက်မြန်မာအမျိုးသားလေကြောင်းအနေနဲ့ဈေးကွက်အတူတည်တနာကိုအလေးထားပြုလုပ်
ကိုစီပို့ဆောင်ရွက်ခရီးစဉ်များကိုလည်းတိုးချဲ့ပြည့်စွဲ့ပြန်တန်းရန်စီစဉ်ဆောင်ရွက်နိုင်မယ်ဆိုပါကနိုင်ငံရဲ့ပို့ကုန်သင်္ကန်းကိုတွန်းမြင့်တင်ပို့နိုင်မှာဖြစ်သလိုနိုင်ငံအစီအဝေးတို့တန်မှုကိုတဖက်တလန်းကကူညီပံ့ပိုးရရောက်မှာလည်းဖြစ်ကြောင်းလေကြောင်းလိုင်းကိုဦးစီးတာဝန်ယူဆောင်ရွက်နေသူများကအစအောက်ခြေဝင်နှင်းများအစုံအားလုံးကတန်ညီလန်ညီစီလုံးညီညွတ်စွာဖြင့်မိမိကိုယ်ပို
ဒီနေ့ကတော့ဥပဒေရုံအရာရန်အရာနဲ့ဥပဒေရုံမြောက်ဖွင့်ပွဲတို့တရောက်တဲ့သတင်းဖြစ်ပါတယ်။ဥပဒေရုံဝင်ကြီးဌာနပြည်အောင်စုဝင်ကြီးနဲ့ပြည်အောင်စုရှင်နေကျောက်ဒေါက်တာတိဒါဦးဥပဒေရုံအရာရန်အရာနဲ့ဥပဒေရုံမြောက်ဖွင့်ပွဲတို့တရောက်တဲ့သတင်းဖြစ်ပါတယ်။ဥပဒေရုံဝင်ကြီးဌာနပြည်အောင်စုဝင်ကြီးနဲ့ပြည်အောင်စုရှင်နေကျောက်ဒေါက်တာတိဒါဦးဟာစတေမလာစခွန်ရဲ့နံနက်ပို
ဖွင့်လှစ်ပေးရလို့တရားပါတယ်အခမ်းအနားသို့ဥပဒေအရဝင်ကြီးဌာနမြောင်စုဝင်ကြီးနဲ့မြောင်စုရှင်နေချုပ်ဒေါက်တာတိရာဦးဥပဒေအရဝင်ကြီးဌာနဒုတိယဝင်ကြီးနဲ့ဒုတိယရှင်နေချုပ်ဒေါက်တာထိန်လင်းဦးနဲ့ဥပဒေအရဝင်ကြီးဌာနမှညွှန်ကြားရေးမှူးချုပ်များရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့တိုင်းဒေသအရဝင်ကြီးဦးစောကျော်ကထူးရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ထေအောင်နဲ့ဥပဒေအရရန်အမှု
Wade. Sheuza, Nyao Glava Mune, Ubri Yon Asa Unte Ah, Ubri Ya Winzi Tana, Tutia Shinizo, Toda Tailing U. Shangodani Dazi Ubrizo Uteang. Shangodani Dazi Dina Ya Winzi Usa Jagotu. Ubri Ya Winzi Tana, Nyuzae Muzo, Toda Sisuang, Toda Tida San, Toyu Kendoga Pezu Pia Poli Bibare. Edina, Biazu Engine, Biazu Shinizo, Toda Dida Uga. Nyao Glava Mune, Ubri Yon De Simo Ah, Sakalone Poli Baby. So, why Simo are a winner Naimia Bapianga, Ubri Yon dea, the Lady Shujabare? Celebi, Bianzu Engine Pueha, Santa Mune Ubri Yon do Yashibi, Bianzu Engine, Bianzu Shinne Dok Doda Dida U, Ubri Ya Wenzi Tana to Dia Wenzine, to Dia Shinne Dok Doda Tailing U, Shangurani Daji Ubri Jo Teang, Shangurani Daji, Dina Ya Wenzi Uso Jago to Roga, Santa Mune, Ubri Yon Asa on Tego, Pedro Pia Pone Baby. Kabi Mogua, a winner Daimia Papian Bega, Ubri Yon Asa Ontea, the Lady Shujabare. Edina, Biazu Engineer Pueha, Shangodani Dadi Dodam Unit, Ubri Yonzo Kamarin Zemare, Danlin Kian, Ubri Yon Ayate, Nyao Glava Munit, Ubri Yon De, Santa Munit, Ubri Yon Asa Ontemiane Saline, Sire Saramia Pepian Beatin Akanado de Yoga, Biazu Engiga, Ubri Yon Yara Ayatine. Ubri Yon Temiago Puliazine, but that be a poem mask up your jabare. Eddie now, Shangodani Dazi, so ya poem, Dani Dazi Ubri Zo Tianga, a poor Pulido, Ubri Yon Temiane, Selemi, Shalin Demiaga, Ubri Yon Yago, Dawin Yu Disalcado, Comuni Miagoza, Pomimbo, Comuni Ma, Managing Director Uyenanga, Jesu Tinska, Yalebia Jabare. Celebi, Danica, Ubri Yon Yara and Ya, Santa Mune Ubri Yon. Nyao Glava Mune Ubri Yon Asa Ote, Matan Tao Tamia Ah, Salo Queen Agomi Miaga Bea Ya, Shangodani Dazi Ure Yashi Umamang Jaga Lakamare.
ဥပဒေအရဝင်ကြီးဌာနပြည်အောင်စုဝင်ကြီးနဲ့ပြည်အောင်စုရှင်နေကြောက်ဒေါက်တာဒေတာဦးဟာတန်လင်းခိုင်ဥပဒေရုံးအရာရန်အရာ၈၆.၃၅ပေးအာစီ၄ခန်းအတွက်၄တက်တလုံးမြောက်ကလာပါမြို့နယ်ဥပဒေရုံးနဲ့အရာရန်အရာရုံဆိုင်မှုအပါအဝင်၈၂.၄၆ပေးအာစီ၄ခန်းအတွက်၄တက်တိုက်တလုံးစံကြောင်းမြို့နယ်ဥပဒေရုံးရုံးချန်စီရုံးနဲ့ရုံဆိုင်ပုံအပါအဝင်၃၈.၃၆ပေးအာစီ၅တက်အစာဦးတို့ကိုဖွင့်
်။